ဒီမှာပါကလေးတို့ရေဂရိတ်4အင်္ဂလိပ်ကနေပြန်လဲကျဆွလိုက်ပါတယ်။โอเคအဲ့ဆိုရင်တီချာတို့ရှေ့ဗီဒီယိုမှာဗန်နီယာရောက်သွားပြီလဲဆိုတော့โอเคတီချာတို့ရှေ့ဗီဒီယိုမှာနံပါတ် 3A နဲ့နံပါတ် 3B ပြီးသွားပြီเนาะအဲ့တော့ဆာမင်နာစံငါကเนาะဆာမင်နာစံငါကနံပါတ် 3A နဲ့ B နဲ့ပြီးသွားပြီတီချာတို့ဂျီဗီဒီယိုလေးမှာတော့တီချာတို့နံပါတ် 4A နဲ့ 4B လေးကိုလေ့လာကြမယ်เนาะ โอเคไอ้တော့နံပါတ်4အေးလေးကဘာလို့ရမှာလဲဆိုရင် write about your favorite animal write about your favorite animal အဲ့တော့ကိုယ့်ရဲ့ favorite animal လေးအကြောင်းကိုရေးရမှာပါအဲ့တော့favorite animal ဆိုတော့ဒါတော့သမီးတို့ချစ်တယ်ပေါ့เนาะ animal စိုက်တဲ့ animal လေးပေါ့เนาะအဲ့ဒီ animal လေးအကြောင်းကိုရေးပေးရမှာအာဘယ်လိုမျိုးလေးရေးမလဲဆိုရင်ဒီမှာသူကနမူနာလေးဒီမှာရေးပြထားပါတယ် My favorite animal is the seahorse သူက seahorse လို့ရေးထားတယ် the seahorse ပြီးတော့အဲ့ဒီ seahorse လေးရဲ့ သူက ဒီမှာ size လေးเนาะသူ့ရဲ့အရွယ်အစားလေးနဲ့ color လေးကိုသူကပြောထားတယ် it is small and yellow အဝါရောင်လေးနဲ့တသေးလေးနဲ့တသေးလေးတဲ့ပြီးတော့အနောက်မှာသူဒါလေးချက်ထားတယ် it can swim fast သူကမြဲမြဲရေးကူးနိုင်တယ်တဲ့ဟုတ်ပြီเนาะအဲ့လိုမျိုးလေးစာကြောင်းလေး၃ကြောင်းလောက်နဲ့ရေးပြရမှာ အဲ့တော့ तू နမူနာ seahorse ကိုရေးပြထားတယ်တအားတို့သမီးတို့ကတအားတို့သမီးတို့ကြိုက်ချက်ကိုယ့်ရဲ့ favorite animal လေးကိုကိုကြိုက်တာကိုရေးဒီစာအုပ်ထဲမှာပါတဲ့ animal လေးကြီးလည်းအကုန်လုံးသုံးလို့ရတယ်ဥပမာ the elephant တို့เนาะ the monkey တို့ဒါတွေလည်းသုံးလို့ရတယ်เนาะကိုကြိုက်တဲ့ဟာကိုကိုရေးမယ်အဲ့တော့ဒါလေးကိုရေးမယ်ဆိုရင်တအားတို့သမီးတို့က exercise book ထဲမှာလေ့ကျင့်ငယ်စာအုပ်ထဲမှာရေးပြရမှာเนาะ ရေးပေးမယ်ဆိုရင် number 4A လို့ချက်number 4A လို့ချက်ပြီးသွားတဲ့အခါကျရင် စပြီးတော့ဒီစာအကြောင်းလေးကိုရေးမယ်၃ကြောင်းလောက်ပဲရေးရပြီเนาะ My favorite animal is blah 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 အဲ့ဒီ blah blah ဆိုတဲ့နေရာမှာကိုကြိုက်တဲ့ animal ကိုချက်ပြီးရင် it is blah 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 အဲ့ဒီ it is နေရာမှာအနောက်မှာအဲ့ဒီကိုကြိုက်တဲ့ animal ကကြီးလားသေးလားအရွယ်စားကဘာလဲเนาะဒါလေးကိုချက်ကြီးလားသေးလားအရွယ်စားကိုချက်ပြီးရင်သူ့ရဲ့ color လေးပါချက်ပြီးเนาะပြီးရင်သူကဘာလုပ်နိုင်တာလဲเนาะ it can swim fast မြဲမြဲရေကူးနိုင်လားဒါမို့ it can run မြဲမြဲပြေးနိုင်လားလားเนาะဒါမျိုးလေးတွေလည်းသုံးလို့ရတယ်เนาะအဲ့လိုမျိုးလေးကိုတိတဲ့စလုံးလေးနေဒီလိုမျိုးလေးရေးပေးရတယ်เนาะ it can swim fast it can run fast เนาะအဲ့လိုမျိုးလေးနေရတယ်โอเคအဲ့လိုမျိုးလေးနေတအားသမီးတို့ကစာကြောင်းလေး၃ကြောင်းကိုဒီတအားသမီးတို့ရဲ့ exercise book ထဲမှာရေးပေးရမှာပါကိုယ့်ရဲ့ favorite animal လေးကိုရေးပေးရမှာပါရေးပေးပြီးတော့ရင်တော့တီချဲကို double လေးကြပြီးတော့တီချဲရဲ့ comment မှာမှန်ပေးရမှာပါ ဟုတ်ပြီနော်အဲ့တော့ number 4A လေးကတော့ဒါပါပဲနောက် number 4B လေး number 4B လေးကကြတော့တီချဲတို့က walking pairs guess what animal is it အဲ့တော့နှစ်ယောက်တစ်ကြွေးနဲ့လုပ်ရမယ် guess what animal is it ဘာ animals လေးတွေဆိုတာကိုခံမဲရမှာဟုတ်ပြီနော်ဒါလေးကနှစ်ယောက်တစ်ကြွေးနဲ့တီချဲတို့animals လေးတွေကိုဖွဲ့တိုင်းကစားတဲ့နည်းပုံစံမျိုးလေးနော်အဲ့တော့ဘယ်လိုမျိုးလေးလဲဆိုတော့ဒီမှာနမူနာလေးတီချဲပြမယ်နော် ဒီမှာကသူကဒါလေးတွေသူပေးထားတယ် is it big is it small ဒါလေးသုံးလို့ရမယ် now is it brown is it white is it red is it yellow ဒါလေးလည်းသုံးလို့ရမယ် now is it a large animal is it a sea animal okay now ဒါလေးသုံးလို့ရမယ် now can it fly can it swim can it run can it jump ဒါလေးလည်းသုံးလို့ရမယ် အဲ့တော့ဘယ်လိုမျိုးစောင့်မှာလဲဆိုရင်ဥပမာသူကတသမမီတို့ကကိုယ့်ရဲ့အစားအုပ်လေးတစ်ခုထဲမှာကိုကြိုက်တဲ့ animal လေးကိုချရေးလိုက်မယ်ဟုတ်ပြီနော်ကိုကြိုက်တဲ့ animal လေးကိုချပြီးရေးလိုက်မယ်ဥပမာတီချဲကတီချဲအစားအုပ်ထဲမှာ bear လို့တီချဲရေးလိုက်မယ် bear လို့ရေးလိုက်မယ်ပြီးရင်အဲ့ဒီ bell ကိုတီချဲကရေးလိုက်တာတီချဲပဲသိတယ်တီချဲတကယ်ကြီးကမသိဘူး ဟုတ်ပြီနော်အဲ့တော့တီချဲတငယ်ချင်းက အဲ့ဒီ bear ကတီချဲရေးတာ bell ဆိုတာကိုသူကဖော်ပြရမှာတီချဲရေးတာ bear ဆိုတာဖော်ပြရမှာအဲ့လိုဖော်ပြဖို့ကြွယ် तू ကတီချဲကိုမေးခွန်းလေးတွေမေးရမှာမေးခွန်းလေးတွေကဂျီကမေးခွန်းလေးတွေသုံးပြီးတော့မေးလို့ရတယ်ဟုတ်ပြီနော်ဥပမာတီချဲက bell လို့စောက်ထဲမှာရေးလိုက်ပြီတီချဲတငယ်ချင်းကိုမပြအောင် तू ကအဲ့ဒါဘာကောင်လဲဆိုတာကို तू ကသိကျင်တော့ဘယ်လိုလေးမေးမယ် is it big bear ကဘစ်ဂျီရယ်လေနော်အဲ့ခါကျရင်ဒီချဲက
Yes, it is. ဒီလိုလေးဖြေရမှာပေါ့เนาะ Okay. အဲ့ဆို तू အချက်မေးမှာပေါ့เนาะ तू big တလုံးနဲ့ तू bell မမသိသေးဘူးလေเนาะ အဲ့တော့ तू ကဘယ်လိုလေးချက်မေးမလဲ Is it brown? အညိုရောင်လားဒါမို့ရင် Is it white? အဖြူရောင်လား Is it red? အနီရောင်လား Is it yellow? အဝါရောင်လား तू ကြိုက်တာ तू မေးမှာပေါ့เนาะ ဥပမာ तू က Is it white? အဖြူရောင်လား အဖြူရောင်လားလို့မေးမယ်ဒီချက်ကဘဲကိုဒီချက်ကဒီချက်ကဘရောင်းနဲ့ဒီချက်ကဖွက်မယ်ပေါ့နော်အဲ့ဆိုရင်ဒီချက်ကဘဲကိုဒီချက်ကသူကဝိုက်လားလို့ပြောတာဖြူရောင်လားလို့မေးရတဲ့ဒီချက်ကမဟုတ်ဘူးလို့ပြောမှာပေါ့နော်အဲ့ဒါဆိုရင် No, it isn't. No, it isn't. ဒီလိုမျိုးလေးဖွက်ရမှာเนาะဒီလိုမျိုးလေးပြောရမှာအဲ့ဆိုသူကဆက်မေးမှာပေါ့เนาะသူနောက်ထပ်ဘာလေးတွေမေးအောင်မလဲဆိုရင်သူဒါလေးတွေမေးလို့ရတယ် Is it lunch animal? အဲ့ဒီကောင်ကကုန်းပေါ်မှာနေတဲ့ကောင်လားသူကတိချက်ကိုမေးမယ်ဘဲကကုန်းပေါ်မှာနေတဲ့ကောင်လေးဟုတ်တယ်မလားအဲ့တော့ yes it is ဒီချက်အဲ့လိုလေးဖြေပေးရမှာပေါ့ဟုတ်ပြီနော်โอเคပြီးရင်သူကချက်ပြီးတော့မေးမယ်can it fly အဲ့ကောင်ကပြန်နိုင်လားဘဲကမပြန်နိုင်ဘူးလေနော်မပြန်နိုင်အဲ့တော့ဒီချက်ကဘယ်လိုဖြေလိုက်ရင်ကောင်းမလဲ no it isn't ဟုတ်တယ်အဲ့လိုလေးဖြေရမှာ အဲ့တော့သူကမပြန်နိုင်ဘူးဆိုတော့သူနောက်တစ်ခုတခြားဟာကြီးမေးမှာပေါ့နော် Can it swim? သူကရေကူးနိုင်လား Can it run? ပြေးနိုင်လား Can it jump? ခုန်နိုင်လားဒါမျိုးလေးသူမေးမှာပေါ့နော် အဲ့လိုမျိုးမေးရင်းနဲ့မှာ तू ကနောက်ဆုံးကျရင် အဲ့ဒါကဘဲဆိုတာကို तू ကဖော်ပြရမှာ အဲ့ဒါကို तू ကပြောရမှာ ဟုတ်ပြီနော် အဲ့လိုပုံစံလေးဆောက်ရတာပါ ကို့မှာ grade 4 တငယ်ချင်းလေးနှစ်ယောက်ရှိရင် တခြားကစားနည်းလေးချက်ဒီလိုကစားနည်းလေးဆောက်လို့ရတယ် now jima kaung le ne kaung ma le ne ga a rei ha le ko tu so tu lo so ni ya ha bi no a rei so ni de ha le ko ti che lo jima ye tha de phat chi chi ya aw no ai do jima okay student a ne bi ne shi me upama student a ya kaung le be cha ba ro no student b ya kaung ma le be cha ba ro okay ai do sa bi lo kaung ma le ya phwa no kaung ma le ya phwa kaung ma le ya ba wo phwa ma le so tu wa bear ko phwa ma kaung ma le ga ha bi no bear ကို ဖွက် မှာ အဲ့တော့ កောင် မာ လေး ក နေ ပြီးတော့ កောင် မာ လေး ក ဖွက် မှာ ဆိုတော့ កောင် လေး ក មេ ရမှာ ប៉ុ ណោះ student a កောင် လေး ក មេ ရမှာ အဲ့တော့ កောင် လေး ក ပြော တယ် can it fly no it can't ပြန် နိုင် လား တဲ့ သူ ក មេ ရ မ ပြန် နိုင် ဘူး កောင် မာ လေး ក ပြန် ဖြေ လိုက် အဲ့ ਨੇ កောင် လေး ក ချက် ပြီးတော့ មេ တယ် is it a lunch animal yes it is အဲ့ဒါကကုန်းပေါ်မှာနေတဲ့ကောင်လားတဲ့ကောင်ကောင်လေးကမေးတာအဲ့နဲ့ကောင်မလေးကအာဟုတ်ကျဲအဲ့လိုပြောလိုက်တယ်အဲ့နဲ့ကောင်လေးကချက်ပြီးတော့မေးပြန်တော့သူသိချာမသိသေးဘူးလေနော် Is it big? Yes it is. အာသူကကြီးလားတဲ့အဲ့ဒါကောင်မလေးကအင်းကြီးတယ်တဲ့ Yes it is တဲ့ပြန်ဖြေတယ်နော်အဲ့နဲ့ကောင်လေးကသူ သိမသိသေးဘူးလေချင်းတယ် သူ သေချာအောင်ချက်မေးတာဖြစ်မယ်နော်ထပ်ပြီးတော့သူမေးခွန်းလေးမေးတယ် Is it block? Yes it is. အဲ့ဒါကအမဲရောင်လားတဲ့။ကောင်မလေးကဟုတ်ကျဲတဲ့အမဲရောင်နဲ့အဲ့ဒါနဲ့ကောင်လေးကချက်ပြီးတော့မေးပြန်ရော။ Is it an elephant? No, it isn't. ဒါအဲ့ဆိုရင်လည်းအဲ့ဒါ elephant လားတဲ့။ဆင်းလားတဲ့။ကောင်မလေးကဟုတ်ဘူးတဲ့အဲ့ဒါဆင်းမဟုတ်ဘူးတဲ့။အဲ့ဒါနဲ့ကောင်လေးကချက်ပြီးတော့ပြောလိုက်ပါ။ Is it a bear? Yes it is. အိုင်မာကောင်လေးရဲ့နောက်ဆုံးတော့သူပြောလိုက်တယ် bear လားတဲ့ဝတ်ဝင်လားတဲ့နော်အဲ့လိုပြောလိုက်ကောင်မလေးကအပြင်းမှန်သွားကြီးလေနော်ကောင်မလေးဖွက်ချတာက bear ဖွက်ချလေနော် bear ဖွက်ချတာဆိုတော့ကောင်လေးကဘဲလားလို့မေးလိုက်တော့ဟုတ်ကြလေနော် bear ဟုတ်တယ်နော် ဝတ်ဝင် အဲ့တော့အပြင်းမှန်သွားရဲ့ yes it is okay ဒီလိုပုံစံလေးဖွက်ရမှာပါ ဟုတ်ပြီเนาะအဲ့တော့ဒါလေးကဒါလေးကကို့မှာအပေါ်ရှိတဲ့အခါကျရင်ဒီလိုလေးကစားလို့ရတယ်အပေါ်မရှိတဲ့အခါကျလို့ရှိရင်လေကို့ပေါ့ကိုဒီအခုဒီချိန်စောစောပြောလိုက်တယ်လို့မျိုးအတန်နှစ်တန်နဲ့เนาะကောင်လေးတန်နဲ့ကောင်မလေးတန်နဲ့ကို့ပေါ့ကိုအဲ့လိုလှုပ်ပြီးတော့ကစားခြင်းလေကစားလို့ရတယ်အဲ့လိုပုံစံလေးเนาะဒီလိုမျိုးလေးလေ့ကျင့်တဲ့အခါမှာတသားမမီတို့ကပို့ပြီးတော့ဒီစလုံးလေးတွေနဲ့ပတ
ไอ้တော့တကယ်ချင်းအဖို့လေးရှိတယ်ဒါမှမဟုတ်ရင်ကိုယ်နဲ့လေ့ကျင့်ပေးမဲ့လူရှိတယ်ဆိုရင်ဒါလေးတွေကိုစောကြည့်လို့ရတယ်เนาะတူတူစောကြည့်လို့ရတယ်တကယ်ချင်းအဖို့မရှိဘူးလေ့ကျင့်ပေးမဲ့လူရှိတယ်ဘာမှမဖြစ်ဘူးကိုယ့်ဘာကိုတယောက်တည်းစောစောတိကျပြောသလိုမျိုးအတန်နှစ်တန်နဲ့ကိုယ့်ဘာကိုဖတ်ကြည့်ကြည့်လို့လည်းရတယ်လေ့ကျင့်ကြည့်လို့လည်းရတယ်เนาะဟုတ်ပြီเนาะအဲ့တော့န
biama. Number 4 bi le ya raw po sia ma lu bu no. Haw bi no. Okay, a so yin ji ha le ko teacher ga na le me lo myo lin ba de. Ai do teacher video le raw aku di ma be share lai ba me. Teacher lo naw the video cha ma pyan mi do jwe me no. A so yin ta mi mi lo ko lo. Ta ta.